လူကြီးမင်းတို့အားလုံးမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့မြန်မာလူကိုဂျီဝမ်လို့ခေါ်ပါတယ်ကော်ခါလူကတော့ဂျီဝမ်ဂီမရီလို့ခေါ်ပါတယ်ဗျအခုပြနေတဲ့အရာကတော့ကျွန်တော်မဂရမီယာနှစ်ရှည်ဆိုင်ခင်းပေါ့နော်အပင်တစ်ထောင်စိုက်ပြိုးထားတဲ့ခြံဖြစ်ပါတယ်ဒီအပင်နေအနေထားဆိုတဲ့အရာက6နှစ်သား9နှစ်သားရောက်ပါပြီကျွန်တော်တောင်းသူအလုပ်လုပ်မယ်ဆိုရင်နှစ်ရှည်ပင်စိုက်ပြိုးလို့ဘာနောက်ရှက်မှမရှိပါဘူးဒီလိုတန်းကြားတွေကိုပြောင်းမှုတွေစိုက်လို့ရပါတယ်ပြောင်းမှုပြီးရင်မုံညင်းတို့နေကြတို့ပြန်စိုက်ပြိုးလို့ရတယ်ထူးထူးအရန်ဒီအပင်တွေကိုပဲပြုစုပေးရမယ်ဆိုတဲ့အရာအသိမရှိပါဘူးရှော့ရှော့ရှည်ပြီးပါတယ်လို့နော်အကုန်လုံးလည်းစိုက်ပြိုးနိုင်ပါတယ်နော်တကယ်စိုက်ပြိုးခြင်းနဲ့မိတ်ဆွေများကျွန်တော် profile မှာလိပ်စာအတိအကျကျွန်တော်ဖော်ပြထားပါတယ်ဆက်သွယ်ပြီးမှစိတ်ဝင်စားရင်ကျွန်တော်တို့လေ့လာလို့ရပါတယ်လို့ဒါကတော့ဘီလက်မြေဆက်ယုံကြီးရဲ့မြင်ကွင်းပေါ့နော်ခရောင်းဘီလက်မြေဆက်ယုံကြီးပါဒါကတော့လောလောဆယ်နော်စိတ်ဝင်စားစွာနဲ့စိုက်ပြိုးမဲ့မိတ်ဆွေများစိုက်ပြိုးနိုင်ပါတယ်လို့ကျွန်တော်တက်တလောက်အကြံများပြုပေးပါမယ်လို့ပြောဆိုရင်လည်းအကုန်လုံးကျေးဇူးတင်ပါတယ်အကယ်ကျွန်တော်တင်တဲ့ post လေးတွေအဆင်ပြေတယ်ဆိုရင် follower ရော like share လေးကျေးဇူးပေးလို့ပေးကြပါလို့မေတ္တာရပ်ခံပါတယ်နော်အားလုံးကျေးဇူးအများကြီးတင်ပါတယ်